Pala panita to. Pala ka lumay panita ka pinyasi. Diba ka lumay? Diba ka lumay? Sabo ma dulu eh. Uja de. Matulah. Uja de kara jam wenya na zara na pada wena sere kananga wa pucita. Diba ma adi dan cet. Uja ma ma le to dube. Uja de kara jam. นังงาบะวิญญาณายสารณภัตตะเวนาสุเรนังงาบะผิดตาเวลุกมะเลกวาโอ้ดาเปญลาภูมาดูเวบาชุเรลุเมเรไคตะเปียกันกุรุณาจิกะอะริมุงแห่งหาระบวาเรมิมิขันนังงาบะกูเจมุสวะละมุขันนังงาบะยุยะมุ နောက်ခံတရားမှုကိုသူကြိုးစားတယ်ကွာနောက်ခံတရားမှုကြိုးစားတော့လူမိုင်းမှာတော့ဇာတိဇရမရဏဆိုတဲ့နောက်ခံတာကြီးပြန်ရတယ်ကွာလူမိုင်းမှာတော့ကွာတဲ့ဒီလိုမဟုတ်ပါဘူးငါကပြန်မှာစရိယဒီခန္ဓာ၅ပါးကိုရထားတဲ့ခန္ဓာ၅ပါးကြီးကိုဥပဒနာဉာဏ်နဲ့ကြိုးစားလိုက်တဲ့အတွက်ခန္ဓာရဲ့တဏှာဥပါဒံကံဒီ မလာပဲနဲ့အနာကဘဝဆိုတဲ့ဇာတိဇရမရဏမလာပဲနဲ့ဒီဘက်ကသမှုရဲ့ဒုက္ခတွေဖြစ်တယ်ကွာဟုတ်ကြလားကြောက်ဒါမင်းရဲ့တရားပဲရှိသေးတယ်။ကောင်းနေရတာဖြင့်လူငယ်ကလူမိုက်ဒီပါသူတို့နည်းလို့ရှိရင်ခန္ဓာနောက်ကမဲ့လိုက်တာလူတွေမှာခန္ဓာနောက်ကတဏှာဥပါဒါလိုက်တာမဲ့လူမိုက်ဟုတ်ကြတော့ပြီတဲ့ ငှိုက်ရတယ်ဒုဒ္ဒကိန္တာဆိုတာမဟုတ်ပါလားတောထပိရိကာလဘုံတော်လန်းနေတာကိုဆိုတာမဟုတ်ပါလားသနာဥပါဒံကံလာလို့ရှင်ကိုယ်ခန္ဓာကြောင့်သနာဥပါဒံကံလာတယ်အလားတူမိုက်ကြည့်ပါဒီကံလာကြောင့်ခံပိရိကာလသနာဥပါဒံကံမလာပဲနဲ့နေတဲ့ပုဂ္ဂိုလ်များနေမှာပါ ပြန်ပြီပြန်ပြီပြန်ပါတော့ပါပါဘုရားဘုံပြောတဲ့ပါဝင်လို့ဆိုလို့ရှိရင်ပါဠိတော်နဲ့ပြောလို့ရှိရင်ဖြင့်လူတွေမှာမှာခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တကြိုက်ရရှိတဲ့အတွက်ကြိုက်ရမဲ့ကပြမစရိယအကျင့်ကိုကျင့်တဲ့အတွက်ဒီဘက်ကကြည့်သမာနိယောတာဖြစ်တယ် ဥပါဒနာနိယောရောဥပါဒနာနိယောရာကမ္မနိယောရောကမ္မနိယောရာသတိနိယောရာသာသနာနိယောရောဟုတ်ဒီကတော့သံဃာဥပါဒံကံသတိစရမရဏဆုတ်တယ်ဟုတ်ဘူးမြင့်တော့ဒီခန္ဓာကြောင့်ခန္ဓာခင်ထွက်တဲ့တဏှာတဏှာပြည့်စရာဥပါဒနာဥပါဒနာပြည့်စရာကမ္မဘောကမ္မဘောပြည့်စရာသတိစရမရဏ ဒုက္ခပရိဒိဝဒုက္ခဒေါမနသဒုက္ခခန္ဓာသသမုဒိယဟောတိဒါတော့သူကြတော့ဒုက္ခရဲ့ဆက်ဖြစ်တယ်ဒုက္ခရဲ့ဆက်ဖြစ်တယ်အော်လူမိုင်းနယ်လေးမှာဒုက္ခပြတ်တာသမုဒိယဒုက္ခပြတ်တာသမုဒိယသစ္စာ၃ခုဒုက္ခသစ္စာတခုလူမိုင်းမှာပေါ်တယ်လူတွေမှာသမုဒိယသစ္စာ၃ခုနဲ့ဒုက္ခသစ္စာ၃ခုပြတ်တယ် ဘယ်လိုရောင်ပြပါလိမ့်မလို့ဆိုလို့ရှိရင်ရိယာတို့ကိုရိယာတို့ရှိတာနားလေနားထောင်ကျင့်ကြံတဲ့အတွက်မဲ့ဆိုတဲ့ဗြဟ္မစရိယာကျင့်ကျင့်တဲ့အတွက်သမုဒိယနဲ့ဒုက္ခချုပ်တယ်။ဘောကြရပြောင်းသမုဒိယနဲ့ဒုက္ခချုပ်။ငဲ့မှာတော့မဲ့ဆိုတဲ့ဗြဟ္မစရိယာကျင့်ကမကျင့်ဘူး။ မကျင်တဲ့အတွက်သုံးဆောင်တဲ့သနာဥပါဒံကံသာရိဇရမရဏဒီလိုပြောရမယ်ဒါပြန်လူငမ်းနဲ့လူမိုက်ပြီးထူးခြားပါပြီလို့ဆိုတာဒီတရားပေါ်ကဘုံခံရတာမဟုတ်ပါဘူးနောက်ကျတယ်ခဏကောင်းတော့ဒါကလူငမ်းပရိစ္ဆေသမုပ္ပါဒ်မှန်ပါရပ်ပုံကိုပြ ဒါလူမိုက်ပရိစ္ဆေသမုပ္ပါဒ်ဆက်ပုံကိုပြ7 ပုံကိုပြ
လူတွေမှာလူမိုက်ဖျားကြတာပညာတင်ပြီးဟောပါတယ်အင်းသင်္ကေတောလူတွေမှာလူမိုက်မဟုတ်ပါဒီဓမ္မတွေဖြစ်တဲ့ပုဂ္ဂိုလ်ဒီဓမ္မဒီဓမ္မဒီဓမ္မပြီးတော့ဒီဓမ္မဖြစ်တဲ့ပုဂ္ဂိုလ်ဒီဓမ္မကိုကြိုးစားတဲ့မရိယာတွေနှောဖြစ်တဲ့ပုဂ္ဂိုလ်ဟာတန်ခါပြတ်တယ်မှန်ပါဒီဓမ္မတွေဆက်နေတဲ့ဥစ္စာတန်ခါဆက်တယ်ဟုတ်တယ်အဲ့တော့လူတွေမှာလူမိုက်ဖျားကြတာ ပြောမယ်ပြောရနေတာလို့မှတ်ရမယ်။ဟုတ်ပါဘူး။သင်္ခေတဒီဓမ္မတန်းတာနဲ့ဒီဓမ္မမတန်းတာကွာ။ဟုတ်။ဆိုတော့ဘာဖြစ်လို့ဆရာဘုန်းကြီးကဒီအကြောင်းကိုနောက်ထပ်သုံးဝါသုံးလို့ဆိုလို့ရှိရင်အသက်ကလည်းချုပ်ပြီးတဲ့ဖြောင်းလို့သုံးလိုက်။ဟုတ်။ဒီဓမ္မတန်းရင်လူမိုက်။ဟုတ်။ဟုတ်ကြ။ဒီဓမ္မဒီရင်ရနေရင်လူမိုက်။လူမိုက်။ဟုတ်။ပေါ်ပါလား။ဟုတ်ပါဘူး။ဒါဖြင့် ပုဂ္ဂိုလ်ပါသေးလားဒီဖြင့်မပါဘူးမပါဘူးဓမ္မတန်းရင်မိုက်တယ်မိုက်ဓမ္မတန်းရင်မိုက်တယ်မိုက်ပါလားမိုက်လင်္ကာဓမ္မတန်းလာရင်လင်္ကာပါလားလင်္ကာတယ်ဆိုတော့ဒါရင်ခင်ရတော့အာသေဝနာစပါရဏံပါဏိတနေစသေဝနာလုပ်ကြသည်အာသေဝနာစပါရဏံဟောဒီမမှီဝဲတဲ့သုံးခုမပေါ်ထိုက်တဲ့သုံးခုပေါ်ပြီးဖြင့်ဒီ ဗာလာတရားဟုတ်ပါဘူးဒီဗာလာတရားကြောင့်ဒီတဲ့တိုင်းတဲ့ဒုက္ခဆိုတဲ့ရှင်ရဲ့သစ္စာတွေပေါ်ပါပါမှီဝဲကောင်းတာမှီဝဲလို့မှီဝဲမယ်မရကောင်းတာရမှန်ပါမှီဝဲကောင်းတာမှီဝဲလို့ရကောင်းတယ်ရတယ်ကောင်းရကောင်းတဲ့နိဗ္ဗာန်ရရပါဘူးပေါ်ပါလားပေါ်ပါတယ်အဲမင်္ဂလာတုကတာဟောပါပါခင်ဗျားတို့က ကောင်းနေမပေါင်းနဲ့မင်္ဂလာပါဒီတိုင်းတိုင်းဟမ်ဒီတိုင်းပါဘုရားကပုဂ္ဂိုလ်ကလမ်းဆုံးမှန်ပါဘုရားကဘယ်သူမှမမိုက်မှန်ပါဟောဒီဓမ္မကမိုက်မှန်ပါဒီဓမ္မချုပ်တဲ့အတွက်မမိုက်ဟုတ်ရှင်းမလားရှင်းပါအဲ့တော့ပူဇာစပူဇာနေရမှာပူဇာမှန်ပါငါ့ကိုပူဇော်ရမှာမှန်ပါဓမ္မဣဒ္ဓမင်္ဂလာမုဒ္ဓမာမုဒ္ဓမာများသောမင်္ဂလာ နိဗ္ဗာန်ကြီးရောမင်္ဂလာပြီ။ဟောဒီချင်း။ရှင်းပါရှင်းပါတယ်။ဒါဖြင့်ဒီကအာသေဝနာစပါရမ။ဒါတွေပြီးဝဲလို့ပါလား။ပါလားဖြစ်။အဲ့ဒါဖြစ်။ဒါတွေပြီးဝဲလို့ပါနေတာ။ဟုတ်ပါ။အဲ့တော့မနေ့ကပြောတဲ့စကားပါဠိတော်နဲ့ကြိုက်ပါ။ကြိုက်ပါ။မိုက်ချင်းလိမ့်မိုက်ချင်း။ဟုတ်လား။ဟုတ်ပါ။ဒါမှီဝဲလိုက်လို့ချင်းမိုက်။ ဒါမှမဟုတ်ပါလိုက်လို့ရှိရင်လိမ္မာတယ်ဆိုတော့အသက်ကြီးတာအသက်ငယ်တာလူရင်းမဟုတ်မှန်ပါရဲ့ရှင်းပါလူဝဲတာမဟုတ်ဝဲတာလူရင်းလူရင်းပဲဆိုတာမှတ်ပါရှင်းပါရှင်းပါအဲ့ဒါသူများဆုံးရဲ့ချက်ချာမှလာမိမိကိုယ်ကိုမိမိစစ်ဆေးပြီးဆုံးရဲ့ချက်ချာမှလာကဲတပ်ပါမှန်ပါဒါလည်းဆုံးရဲ့ချက်ဘယ်လိုဆုံးရမှာလဲမိမိကိုယ်ကိုမိမိဆုံးရဲ့ချက်လို့ရှိရင် သာတော်လုံးမိုက်ပြမိုက်ပြရမှာမှန်ပါဘူးလားလာနော်မှန်ပါဘူးဟမ်မရှိသမိတ်ရှင်မရဘူးမရပါဘူးဒီအရုပ်နဲ့ရက်တာလုံးဝရမှာမဟုတ်ပါဘူးဒါလည်းဒီဘောလုံးလို့ရှင်တာပေါ်ပေါ်နေမှာပဲအဲ့ဒါကိုဘုရားကဟောလိုက်သူသိသိတယ်လို့ငါသူကဒီပြောတယ်ပြောမမြင်မဟုတ်မှန်ပါဘူးသူသိသိတယ် เดี๋ยวว่าเรื่องนี้อ่ะมันยังไม่รู้ครับไอ้บันเนี่ยตุ๊ดิเดี๋ยวว่าเรื่องนี้งั้นมันยังไม่รู้ครับแต่เพียงตุ๊ดเลยแต่กันมาตุ๊ดิสุขสุขมาต่อมันยังเป็นอกุบงบัวเว้ยครับฮะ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 
ဆက်တာကများဒါပြန်သူမမှုဝဲတာမှုဝဲတော့ကြောင့်ပါလားမှန်ပါဘူးမှန်ပါဘူးမှုဝဲတာကိုမှုဝဲရင်ပါနေတယ်ဟုတ်လားမှန်ပါဘူးဒါပြန်သူမင်္ဂလာမရှိဘူးမရှိပါဘူးဒီဘုက္ကောမရှိပါဘူးမရှိဘူးဒီဘုက္ကောမင်္ဂလာရှိတယ်အဲ့ဒါခင်ဗျားတို့တပည့်ဘန်းကိန်းလာလားမှန်ပါဘူးမှန်ပါဘူးရှင်းမလားရှင်းပါဘူးတပည့်ဘန်းကခင်ဗျားတို့ကခင်ဗျားတို့မင်္ဂလာလုပ်ထားတာကိုတပည့်ဘန်းကမင်္ဂလာပုံ
ဒီတရားရှင်အမှန်ဟုတ်ပါဘူးဒီတရားချက်ရင်းကမင်္ဂလာပဲရှင်လေအဲ့ဒီဝနာစဘာလဲနော်မမှုဝတ္တမှုပဲလေဆိုတော့မဘောကောင်းတဲ့တရားပေါ်လို့ကျင်တယ်ဘာလာပဲမှန်ပါဘူးဘာနိဒာနဲ့စသေဝနာနဲ့ဒါလေးကြီးပေါ်လို့နေပါဒါလေးကြီးပြွေးချက်ကနေမှာဆိုဘာနိဒာဖြစ်နေအဟုတ်လားမှန်ပါတယ်ဒါမှန်လားတော့ဟာပုဂ္ဂိုလ်ကိုဟောတာလားဓမ္မဟောတာဓမ္မဟော ဓမ္မဟောတယ်ခင်ဗျားတို့ပုဂ္ဂိုလ်ပဲလှည့်ယူပါဘူးပြုပါဘူးပြုပါဘူးအဲ့ဒါခင်ဗျားတို့ဘုရားခင်ကုရုတာကတဖုံးမှန်ပါလေလည်းဖြစ်မလို့ဖြစ်နေတော့ဘူးအလုံးလုံးပါလို့ပြောတဲ့တရားပုဂ္ဂိုလ်မမှီဝဲနဲ့ဖြစ်မှန်ပါဘူးသွားပြီမဟုတ်မှန်ပါဘူးသွားပြီသွားပြီခင်ဗျားအလုံးလုံးပါလို့ခေါ်တယ်မှန်ပါဘူးခင်ဗျားတို့ပုဂ္ဂိုလ်မမှီဝဲနဲ့ပေါ်ပြမှန်ပါဘူးအဲ့ဒါ ဒီလိုငယ်တော့အကြောင်းတင်တာတရားတော်ကဒီမင်္ဂလာသူကျဲတော်ကအကျဲအမိတ်ကြီးလိုပဲပုဂ္ဂိုလ်ဆိုတာပုဂ္ဂိုလ်ဆိုတာသင်္ခါရရှားသိမှာဘုရားဆရာသိမှာတော့ဘုံဘုဒ္ဓီဆိုတဲ့ဘုဒ္ဓီပဲတဲ့ဘုဒ္ဓတိုင်တိုင်ဆရာသမားကောင်းနဲ့မတွေ့ရင်ဒီတိုင်းပြောတယ်မှန်ပါဘုရား ဘုရားနဂဝါနမရှိလို့မိုက်ကြတယ်မရှိဘူးဟုတ်ကဲ့မိုက်တဲ့တရားမိုက်တယ်ဟုတ်တယ်ဒါနဲ့ဆိုတော့မိုက်တဲ့တရားကျောင်းလည်းမိုက်ဥပါဒံဥပါဒံမိုက်တယ်ဥပါဒံဟုတ်မိုက်တယ်သူ့အချုပ်နေတဲ့ကံဟာကံမိုက်တယ်ကံမိုက်တယ်အဲဒါဒါရီယာမမှီဝဲတဲ့တရားအာသေဝနာတရားမှန်ပါတယ်မမှီဝဲတဲ့သူကသေဝနာတရား မြွေရမယ်မြွေရမယ်ဟုတ်ပါရှင်းမှာရှင်းမှာကောင်းပြီဒါဖြင့်မြွေရတဲ့တရားကျတော့အခုချိန်မှာဖြင့်သက်တည်းကြီးကုန်ပုဂ္ဂိုလ်ဆွဲဖြုတ်လာတာမြွေရတဲ့ဓမ္မဆွဲပဲဓမ္မပဲမြွေရကြတယ်မှန်ပါဒါဆိုမဲ့ချက်ပဲလေမှန်ပါပုဂ္ဂိုလ်ပြောပုဂ္ဂိုလ်ကအခုရှိခိုးခံနေတယ်သူရှိခိုးမသူမနဲ့စိတ်ကဘာမှမဟုတ်မှန်ပါ ဟုတ်တယ်မသိပါဘူးအဲ့ဒီတော့ဒီကိုပြည့်တဲ့ရှိခိုးပါရေးဆိုမှသူစိတ်ကခဏလေးကြောင်းနေတော့ပါကြောင်းပါကြောင်းဟမ်ကြောင်းပါကြောင်းတယ်အဲ့တော့ပုဂ္ဂိုလ်ကြည့်ဝဲလို့တော့ဖြင့်အမှန်မရောက်ဘူးမရောက်ပါဘူးဓမ္မကြည့်ဝဲမရောက်ပါဘူးအဲ့တော့ဒါကြောင့်ခင်ဗျားဓမ္မကြည့်ဝဲမှမှန်ရမယ်ဆိုတော့ကိုယ်စိတ်ကိုသိလို့ချင်းရှိရမယ်ကိုယ်စိတ်ကိုသိတဲ့တည်းတော့ရှိရမယ်ရှိရ
ဒီဓမ္မတွေဒါဆက်နေမှာစံသရာအဝိုင်းကြီးပဲအဝိုင်းကြီးပါဟုတ်ပါကြီးပါအဲ့တော့အခုချိန်ခုခါကာလလေးပဲဒါပေါ်မှန်ပါပါမှန်ပါပါမနေ့ကပြောလိုက်တယ်ဥပဒနာညာနာသာသနာသမေယဝဟောတိမှန်ပါဥပဒနာညာဟာသာသနာရှိတဲ့ဥပဒနာပေါ်မှန်ပါနောက်မပေါ်တော့ပေါ်ပါဘူးဒါကြောင့်ခင်ဗျားတို့အသေးစောတော့မှာဆိုရင်လည်းပြောတာမှန်ပါဘူးမဆိုရင်လည်းမဆိုရင်လည်းပြောရမှာဆိုရင်လည်း ဒါပြန်ဥပဒနာညာပဲချိန်ပေါ်တယ်အထုတ်ကြည့်ပါဦးပါဒနာရှိတော့အထုတ်ဖြစ်တာဒါနာမရှိလို့ဒီနီးမှာပြင်မဲ့လို့မရှိလိုက်ဘူးမရပါဘူးမရပါဘူးကြားတာပြန်ဘာလပဏိတသဘောကိုပြင်းတဲ့မင်္ဂလာတုတ်ကလာတဲ့ဘာလပဏိတလူနဲ့ဘာရုပ်ကလာတဲ့ဘာလပဏိတနဲ့တူတူပဲမှန်ပါဘူးအတူတူပဲတူတူပါရဲ့အယူကလည်းဟမ်ဒီကလည်းတူတူပဲအဲဒါကကိုယ်ကကြွေးလား ဆရာဆင်းလို့ရအောင်ဆရာမလုံးနဲ့ကျေးဇူးတင်ပါတယ်ဒီလိုမလုံးနဲ့ဘုရားရေတင်ရတာပါဘုရားဒါတော့ပြင်တယ်လို့အောင်မေးဆရာလည်းဖြူတတ်တော့ပြင်တယ်လည်းအမေးဆရာလည်းဖြူတတ်တော့ပြင်တယ်ဒါလည်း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 လည
့မရဘူး။မရသေးပါဘူး။အတိရောက်တယ်။အတိလည်းရောက်။ဩတို့။ဗဏ္ဍိတပဲဆိုရင်ဥပ္ပံကျိုးစားမယ်။ဟုတ်လား။အာသေဝနာစဗာရဏံဖြစ်တော့ပြန်တို့ရှောင်တော့မယ်။ဟုတ်လား။ဆိုတော့ဒီပရိစ္ဆေသမုပ္ပါဒ်ရှောင်ပြီးဒီပရိစ္ဆေသမုပ္ပါဒ်ပြတ်တာဖြူဝဲပြီးတာ။ဟုတ်လား။သူ့တော့လို့မရဘူး။ဟုတ်လား။ရပါ့မလား။မရပါဘူး။ဒီပရိစ္ဆေသမုပ္ပါဒ်နဲ့ပဲလိမ္မာတယ်ပရိစ္ဆေသမုပ္ပါဒ်ကလည်းမိုက်တယ်ဟုတ်လားဆိုတော့ဒါမရှိတာ
ဓမ္မကမကြီးဓမ္မကလေးမာရန်ရှိတာမာရန်ဒီပြန်ဘာမှပြောစရာမရှိပါဘူးမာရန်ကဲပေါ်ပြီမာရန်အင်းဒါဖြင့်ခန္ဓာ၅ပါးမာရန်ခန္ဓာ၅ပါးဆိုတော့ပရိစ္ဆေသမုပ္ပါဒ်ကိုဘုန်းကြီးကဝိညာဉ်နာယုသလံသတ္တအေဒါဘောင်းလေခန္ဓာ၅ပါးလားဖြစ်တယ်မာရန်ရှိရှင်းပါခန္ဓာ၅ပါးဆိုတာပရိစ္ဆေသမုပ္ပါဒ်နဲ့တခြားစီသားလို့မြေတော့ပရိစ္ဆေသမုပ္ပါဒ်၅မျိုးပေါင်းလိုက်လို့ရှိရင်ခန္ဓာ၅ပါးဖြစ်တယ်မှန်ပါဘူးဝိညာဉ်နာယုသတ္တနာသတ္တဝိညာဉ်ပေါင်းလိုက်တော့မှန်ပါဘူးမှန်ပါဘူးခန္ဓာလို့ဖွဲ့လိုက်တော့မှန်ပါဘူးရှင်းရှင်းပါဘူးဩဒါဖြင့်တခြားစီဟုတ်ပါလားဆိုတော့ပေါ်လာမှန်ပါဘူးနောက်လို့ရှင်ခန္ဓာတို့ကမရှုပ်ဆံပြီးကြံမှရှုပ်မယ်လေရှိသေးတယ်မှန်ပါဘူးဘုရားမူကတော့တန်းပြီပြမနာဘုန်းကြီးကပေါင်းပြ။အာရိစ္ဆေသမုပ္ပါဒ်ကမနေ့ကပြောလေ။ဘန်းလို့ပြီးတာ။မနာဘုန်း။ဟုတ်လား။မနာ။ဘန်းဆိုတာကပြီးထားတယ်တန်းတယ်။ကမနာ။ဝင်တာလားဆုတ်ကလေးကဝင်။မနာ။အဆုတ်ကလေးကဝင်တာပြော။ဟုတ်ဝင်။ဝင်ကိုဝင်ကိုပြော။မနာ။ဘနောက်မှာလူယောဂနဲ့သိထားတာ။မနာ။သုတ်တန်နဲ့လူယောဂနဲ့ပြီးထားတာ။မနာ။သုတ်တန်ပြီးထားတာ။မနာ။ဒီကံနဲ့သိထားတာဘာခုံမယ်တုတ်တန်တုတ်တန်ဒီဆိုစတန်းဟောလိမ့်မယ်ဒီကံနဲ့သိမဟောပါဘူးဖြစ်ခြင်းကဲဟောမှဖြစ်တာခဏငါကပေါင်းပြာဘိဓမာနီကပေါင်းပြာရှင်းမှန်ပါတယ်ဒါဖြင့်ဘိဓမာနီဟာဖြစ်ခြင်းကဲအမှန်ဟုတ်တယ်ဖြစ်ခြင်းကဲအမှန်မှန်ပါဖြစ်ခြင်းကသုတ်တန်ကြီးကသိလို့အောင်လို့တန်းပြာမှန်ပါတယ်သိလို့အောင်တန်းပြာသိရအောင်သိရအောင်တန်းပြဖြစ်စင်တော့မဟုတ်ဖြစ်စင်မဟုတ်ဒါပြန်ခုပြမှာပါဘုရားရှင်ကလည်းဖြစ်စင်လိုက်ပြဖြစ်စင်လိုက်ဖြစ်စင်လိုက်ပြတော့ခန္ဓာငါးပါးခန္ဓာငါးပါးဟာငါးပါးသလုံးရှုခဲ့တော့နိဗ္ဗာန်မရဘူးမှန်ပါဘာကြောင့်လို့မဲတဲ့ခါကျတော့ဖြစ်ပုံနဲ့ချုပ်ပုံအသက်တမ်းမတူလို့မှန်သမတ်တာဖြစ်ပုံနဲ့ချုပ်ပုံဖြစ်ပုံတော့ဉာဏ်မတူဘက်တာမတူတချို့ခန္ဓာကအသက်ရှိဘက်ခန္ဓာကအသက်ရှိဝေဒနာခန္ဓာနဲ့နာမခန္ဓာကအသက်တူတူပါလိမ့်အဲပေါင်းမရှိပါပေါင်းမရှိနဲ့လို့ဆရာဟောတယ်ဆရာဟောလိုက်တော့ကဲကွာပေါင်းမရှိဘူးငါရှင်းပြမယ်ဆိုကာနုပါဒနာပြီးချန်တူရုပ်ပြရုပ်ပြဝေဒနာနုပါဒနာဆိုတော့ဝေဒနာပြကမ္မ ानु ဘဒနာဆိုတော့သင်ညာသင်္ခါရဗျာစိတ်တ ानु ဘဒနာဆိုတော့စိတ်ကြပေါင်းမရှိနဲ့ပြောပါလားပါပါဘယ်နဲ့ပြောပေါင်းမရှိဘူးရှင်းတယ်သူသတိဉာဏ်၄ပါးဖွဲ့ပေါင်းမရှိနဲ့ဆိုတော့ကာ ानु ဘဒနာရှိရင်ရှိဘူးဝေဒနာ ानु ဘဒနာရှိရင်စိတ်က ानु ဓမ္မ ानु ဘဒနာရှိရင်စိတ်တ ानु ဘဒနာရှိရင်ဘောပါအော်ခန္ဓာငါးပါးကိုသတိပဋ္ဌာန်နဲ့ဝေဘာလိုက်တော့၄ပါးဖြစ်တယ်။၄ပါးဖြစ်ပါတယ်။ပေါ်လာ။ဟုတ်ပါဘူး။သတိပဋ္ဌာန်နဲ့ဝေဘာလိုက်တော့၄ပါးဖြစ်ပါတယ်။ကောင်းပြီ။သတိပဋ္ဌာန်၄ပါးကိုပေါင်းနိုင်မှာကျုပ်ပါလား။ဟုတ်ပါဘူး။သတိပဋ္ဌာန်၄ပါးကိုပေါင်းနိုင်မှာတဲ့။အများတို့၄ပါးဆောင်ပြန်အများကြီးလူတယောက်တည်းလေးလို့လို့အောင်မစုံဖြစ်ပါဘူးလို့အများတို့ကလည်းခပ်ပြင်းပြင်းနဲ့ခပ်ပြင်းပြင်းနဲ့ဒီလိုများများလို့ကြည့်နေမယ်။ငါကအမှားရတယ်ကြီးရထူသေးတယ်။ရှိသေးတာရေလောက်ပါတဲ့။ခန္ဓာငါးပါးကိုသစ္စာခေါ်လာ။မှန်ပါဘူး။ဒုက္ခသစ္စာကြီးဖြစ်တယ်။မှန်ပါဘူး။ဖြစ်ဘူးလား။ဖြစ်ပါလေ။ဖြစ်ပါ။သံဃိတေနပြင်စုပါရနဲ့ခန္ဓာပြီးဒုက္ခ။ဒုက္ခဟုတ်ပါဘူး။အကုန်ဒုက္ခဖြစ်။အကုန်ဒုက္ခကြောင်ပါ။အဲ့ဒါအကုန်ဒုက္ခကိုပြည့်လိုက်တော့ဒုက္ခကြီးပဲဖြစ်သွားတယ်။ပေါ်ပြီမှန်ဒုက္ခရဟုတ်လားဒုက္ခတခုလည်းဖြစ်သွားပြီဒုက္ခတခုလည်းဘယ်နဲ့ကြောင့်ဖြစ်ရလဲဆိုရင်ဒီလိုစလုံးကပြုံးမှုနဲ့ပြတ်မှုပဲရှိမှန်ပါရှင်းရအောင်ဆိုပြုံးမှုပြတ်မှုဘာသစ္စာဒုက္ခတရားဒုက္ခသစ္စာတစ်လုံးတည်းစဉ်ခင်ဗျားတို့မကြောက်အကြောက်နောက်ထပ်မခိုင်းနဲ့တော့မရဘူးရှိပြီဆရာဟမ်ဘာရှိပါ့ဒုက္ခတွေအဲဒုက္ခတွေတုံးနေရှိဒီတဲ့ရှောတော့ဖြစ်ဘူးအဲ့နေမရှိတော့ဘူးဒုက္ခတွေကတုံးနေရှိလိုက်ရင်ပြီးပါတယ်ပြီးပြီလားပြီးပါပြီပြီးတယ်အဲ့ဒါဖြင့်ခင်ဗျားတို့က
ဟုတ်လား
အဲ့ဒါကိုမကုသိုလ်စိတ်ရှိခုထဲတော့ရုံးရခုနေဒါပဲရဟိုဥပ္ပတ္တိဆိုတော့ခမရတ္တနာအိတ်မှဖြစ်ဒါရှင်ရရှိလို့ဖြစ်ပြပါဘုံတို့ရှိရမှာ38ပါတကောတာရပါမှာဖွတ်တာရရှိလို့ဖြစ်38ပေါ့ရှင်းပါပြပါ38ကိုဘုန်းကြီးရတယ်ဟာဗျာဒီ38ညာလာကပညာတယ်ဆိုတော့ချုံနေတာဟာဒီလိုမျိုး38ဒီလိုလုပ်နေတယ်ကြားတယ်ခင်ဗျားတို့38ပေါ်တိုင်းနဲ့ခင်ဗျားတို့သင်ရှားတဲ့နေရာကိုရှိဆိုနေသေးဟာလာပြီနေသေးတယ်ခင်ဗျားတို့သိညာမသိပါသာ38ကကြားစေကြားစေမဟုတ်လားနာစေစားစေတပည့်ကြမဟုတ်လားရားရနာတဲ့စိတ်ကိုယ်စိတ်ပေါ်ကောင်းဉာဏ်စိတ်ဟုတ်လားကောင်းတဲ့စိတ်ကိုယ်ပေါ်မှာကောင်းတဲ့ဒုက္ခစိတ်ဒုက္ခသတ္တံကောင်းဉာဏ်တော့ပြင်းရတဲ့6ရောက်กว่าဘုန်းကြီးရခဲ့ချင်းလိုက်ကြဝိဓမ္မာမနုဿနာလောဘစိတ်မောဒေါသစိတ်မောစိတ်ဟုတ်လားဝိဓမ္မာအလောဘအဒေါသဟုတ်ဒါအတွင်းရတဲ့ကဒါဝန်းနဲ့ပေါ်တယ်ဘုရားမလည်းသူငါ့ဘုရားကြီးပေါ်တာမဟုတ်တခုစီပေါ်တာတခုနဲ့ပါတယ်ဘုရားမအိန္ဒန်တစ်ခုရှိသေးတယ်ကွာဆိုတော့မရှိဘဲမဆိုင်ကမနေနေပါဘူးလေထုတ်တဲ့စိတ်လေဆိုင်တဲ့စိတ်အဲ့ဒါကိုဒီအမောကခြံပစ်ခဲ့တယ်ဘာဖြစ်လို့ခြံပစ်ခဲ့တယ်ဆိုတော့ရှိရမယ့်တရားဖြစ်လို့ခြံပစ်ခဲ့တယ်ဒါရီယာရှုကံတရားမဟုတ်ဘူးရှင်းမလားရှင်းပြီဉာဏ်စိတ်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 ဒီစီစားလေရန်နာတဲ့စိတ်ကောင်းမြတ်တဲ့စိတ်ကိုယ်တော်ကိုယ်ပါပိုက်ပါပြင်းရတဲ့ချောင်းပြင်းရချောင်းဒါကိုတော့ပြင်းရချောင်းပြင်းမှာပေါ့ပါပါစားလို့တော့အစ္စရိကရတာပြင်းပါပါရောစားလို့တော့အစ္စရိကသွားလိုက်မနေဘုဒ္ဓနာမှာတော့ပြင်းမဲ့ပေါ်လို့ပြင်းရတယ်ဟုတ်ပြင်းပေါ်လို့ပြင်းရတယ်ပြင်းပေါ်လို့ပြင်းထားပေးရမှာပေါ်လို့ဧည့်တယ်မှန်ပါဘူးဒါကြောင့်ပေါင်းလိုက်တော့ပြင်းဧည့်တယ်ပြင်းရချောင်းတော့အတွင်းရတဲ့ကငါ့ကိုလောဘဒေါသမောဟအလိုဘအဒေါသအမောဟဘာလို့မပါတော့မရှိပါမှာကြောင့်အမောဟနေပြီးဘုံရှိမှာပေါ့လားပေါ့ပဲဒါနဲ့အလေးထုတ်တယ်ဆိုဒါလေးပြန်ဆိုင်တယ်ဆိုအဲ့ဒါသူကအိမ်ထဲမှာကိုအိမ်ထဲမှာကိုဆိုတော့သက်ဆောင်သူမရှိသေးတော့မယ်ရှိသေးရမှာဒါဖြင့်ခင်ဗျားတို့ဒီနေ့လောက်စားပေးပြီဒါပေါ်ရင်ဒါဖြစ်ပြလိုက်ဒါပေါ်ရင်ဖြစ်ပြပြည့်တယ်အဲပြင်းတဲ့ဘဝတစ်ခုစီပေါ်မှာပဲအကုန်ဖြစ်ပြလိုက်အတွင်းသင်္ခါရောက်တရားတော့ပေါ်ရင်ဖြစ်ပြတယ်ဘာမှမရှိဘူးဆိုရင်ဒီခုဆက်ရှိပေါ်ရင်ပြန်လိုက်သဘောပါဒါပြန်စိတ်ပဲ2မျိုးပြရတော့ဒီ7မျိုးအဲ30ခုကိုချမ်းလိုက်တော့ဒါပဲရှိတော့30ခုကိုချမ်းလိုက်ရင်7မျိုးပါအဲ7မျိုးပဲရှိဘာလို့လဲဆိုတော့ဟိုတော့အမှန်ကျော်အောင်ပြတယ်။ဒီပုဂ္ဂိုလ်ကဒီပုဂ္ဂိုလ်ကပြတယ်။မှန်ပါဗျာ။ဒါခင်ဗျားတို့ကဒီဖြစ်ဖြစ်ဒီဖြစ်ဖြစ်ဒါတော့ပေါ်ပါ။ပေါ်ပါပါလေ။ပေါ်ဦး။ပေါ်ပါ။တော့ပါမပေါ်ပါနဲ့ဆိုလို့မရဘူး။ကျောင်းတက်တဲ့ပေါ်မှာ။ပေါ်။တော့တော့မပေါ်ပါနဲ့ဆိုလို့မရဘူး။မဝမပေါ်ပါနဲ့ဆိုလို့မရဘူး။ပင်မပယ်သေးပဲ။ပင်ပါ။အလိုပါဆိုတော့ရှင်ရှင်တိုင်းနေတာကို။မာရတိသမတင်္ဂပသမဝမသမဂရိသမသမာရိ။ဒီငါးခုနဲ့ရှိရှိခါဘူးလုံးနဲ့ရှင်ဓမ္မအရှိခံနာဘူးလုံးမမေ့ရင်တော့ဓမ္မပဲဓမ္မပဲဓမ္မကိုဓမ္မနဲ့ရှင်ဓမ္မရှိဓမ္မဓမ္မနဲ့ရှင်ဆိုတော့ဘုန်းကြီးအထူးပြောဖို့မလိုတော့ဘူးတက္ကသီပြုတ်ပြုတ်သေးပြီပြုတ်ပါဓမ္မကိုဓမ္မနဲ့ရှင်အဲပြီးတော့လာဓမ္မဓမ္မနဲ့ရှင်နေရတာသိလို့ရှင်ပြန်တက္ကသီပြုတ်ပြီရင်းမှာဓမ္မဓမ္မနဲ့ရှင်နေရရင်တက္ကသီပြုတ်ပါဒီမှာတွေအကြောင်းကင်းဖြစ်တာဘူးအကြောင်းကြောင့်ဖြစ်တယ်လို့သူရှင်ဝိသေသပြုတ်ပါအကြောင်းဖြစ်ပါတယ်ဝိသေသပြုတ်တော့ဒီမှာတွေအလိုလိုပေါ်လာအကြောင်းကြောင့်ဖြစ်တယ်အကြောင်းကြောင့်အကြောင်းကြောင့်ဖြစ်တယ်ဆိုတော့အကြောင်းကြောင့်ဖြစ်တဲ့ကြိုးတရားတွေပဲလို့သိတယ်လို့ရှင်ဝိသေသပြုတ်ပြုတ်ပါအဲဒါကြောင့်ဒီသမသနာဆိုတဲ့ဥပဒနာညာခင်ဗျားရေနေစားလို့ဟုတ်ဘူးအမှန်ရှိတယ်အလေးရှိပေါ်ရင်ဒါရင်ရှင်းမဲ့ရေးလိုက်ဟုတ်ပါကြတော့အဲတော့ရှင်းပြမဲ့ဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ဒါကြောင့်လို့ဒီလိုသာကြာမချဘူးဒါနဲ့ဒါနဲ့ကြားထဲမှာမချတော့ဘူးညနေအထုမနေ့ရမနေ့အထုညနေ့
မရရင်ခင်လို့ကြားချလို့ဆိုတော့ကျုပ်ကသမေးချလို့မှန်ပါရဲ့ဘယ်နဲ့နေတော့မလို့ရှင်ဘယ်နဲ့မနေသေးဘူးတဲကိရိသာပေါ်တယ်လူကဒါတော့ဆိုမှာပါတယ်ဘယ်မှာဆိုရဲရှင်မရရင်ဘယ်ကညနေရက်မနေ့ရမလဲမနေ့ကညနေရက်ရမယ်ဆိုတော့မရသေးဘူးဗျာမရကိရိသာကြားခုလို့ရှင်းမလားရှင်းပါ